什么 catalytic cracking ဆိုတာတကယ်တမ်းကြာရင်ကျွန်တော်တို့ကဘာလုပ်လဲဆိုရင်လူတွေကပဲတီထွင်ဖန်တီးပြုလုပ်တာဟုတ်ပြီနော်ကိုလိုချင်တဲ့ဒီမှာဆိုလို့ရှိရင်လောင်စာတွေကတကယ်တမ်းကြာရင်သူ့ထဲမှာ hydrocarbon molecule တွေအများကြီးပါတယ်ဟုတ်ပြီနော်အဲ့ဒီ hydrocarbon molecule တွေအများကြီးပါတယ်သူတို့ကိုတကယ်တမ်းကြာရင်ဟုတ်ပြီနော်သူတို့ကိုယ်တိုင်နဲ့မီးအလွယ်တကူလောင်လို့မရအောင်သူများအကူအညီနဲ့ပါတာသူတို့သိပါတယ်လေလောင်ကျွမ်းခြင်းဖြစ်တယ်ဒါကြောင့် hydrocarbon ထဲမှာကျွန်တော်တို့ crude wine ထဲမှာ hydrocarbon တွေအများကြီးပါနေမယ်ဆိုရင်အဲ့ဒီ hydrocarbon တွေကိုကျွန်တော်တို့ကတင်းငယ်တဲ့ hydrocarbon လေးတွေဖြစ်အောင်လုပ်လိုက်တယ်။ဟုတ်ပြီနော်။တနည်းအားဖြင့်ဆိုရင် cracking ပေါ့ cracking နေနဲ့လုပ်လိုက်တယ်။ဒါကြောင့် cracking ဆိုတာဘာလဲလို့ပြောရင်ကြီးမားတဲ့ hydrocarbon molecule ကြီးကိုတင်းငယ်တဲ့ဟုတ်ပြီနော် hydrocarbon molecule တွေအဖြစ်ပြောင်းလိုက်တာကိုကျွန်တော်တို့ကဘာလို့ပြောလဲ cracking လို့ပြောလိုက်တယ်ဟုတ်ပြီနော်ဒီနေရာမှာဆရာမတို့ဟောဒီမှာဆိုရင်ကျွန်တော်တို့ဘာတွေရှိမလဲဆိုရင်ဟုတ်ပြီနော် larger molecule from heavier fraction larger molecule ဖြစ်တဲ့ကျွန်တော်တို့ဘာလဲဆိုရင် paraffin တို့ဟုတ်ပြီနော် paraffin တစ်မျိုး kerosene အုပ်စုထဲမှာပါတယ်ပြီးရင် diesel တို့အဲ့ဓာတွေကိုဘာအနေနဲ့ပြောင်းပါလဲ smaller အနေနဲ့ပါမယ်ဟုတ်ပြီနော်တန်မိုးsorry yes ကြီးမားတဲ့ molecule တွေ hydrocarbon တွေကိုကျွန်တော်တို့ကတင်းငယ်ပြီးအသုံးဝင်တဲ့ပစ္စည်းတွေပြောင်းလဲပေးတာကို catalytic cracking လို့ပြောတယ်ဟုတ်ပြီနော်ဒီနေရာမှာ catalyst တွေကိုသုံးတဲ့အခါမှာကျွန်တော်တို့ကနောက်အစကတော့တကယ်တမ်းကျတော့ cat crack ဒါပေမဲ့ကျွန်တော်တို့ရွေးရှားလာတဲ့အခါမှာဘာဖြစ်လဲ catalytic လို့တဲ့ဓာတ်ကူပစ္စည်းအနေနဲ့သုံးတယ် catalytic cracking မှာ0မှာတော့ cracking လို့ပြောလိုက်တဲ့အခါမှာ cracking မှာကျွန်တော်တို့ဘာလဲဆိုလို့ရှိရင်အပူပေးပြီးတော့ဖြိုခွဲတာရှိတယ်ဥပမာ0မှာတော့ cracking ကိုကျွန်တော်တို့တက်ကိန်းဆိုကြပါစို့ဟုတ်ပြီနော်တက်ကိန်းဆိုရင်ကျွန်တော်တို့ဘယ်လောက်လဲ C10H22 သူ့ကိုကျွန်တော်တို့ဘာလုပ်မလဲအပူပေးမယ်အပူပေးပြီးတော့ကျွန်တော်တို့ catalyst တစ်ခုထည့်လိုက်မယ်ဟုတ်ပြီနော်သူနဲ့သက်ဆိုင်တဲ့ catalyst တစ်ခုထည့်မယ်ထည့်ပြီးတော့ pressure နည်းနည်းပဲပေးလိုက်မယ်ဒါဆိုရင်ခုနကတော့ C10H22 ကနေကျွန်တော်တို့ဘယ်နှခုခွဲထွက်သွားလဲနှစ်ခုခွဲထွက်သွားတယ်ဟုတ်ပြီနော်သူ့ကို C8H18 ဒါမှမဟုတ်ရင်နောက်တစ်ခုက CHH18 နဲ့ C2H4 ဆိုတဲ့ကျွန်တော်တို့ဗါရဲလေနှစ်မျိုးထွက်သွားတယ်ဟုတ်ပြီနော်ဒါက0မှာတော့ဒီမှာသူကရိုးရိုး structure နဲ့ပြီးထားတယ်ဒီမှာကျွန်တော်တို့ကဟုတ်ပြီနော်ဒီပုံစံလေးနဲ့ပြတာအဲ့ပုံစံနဲ့ပြထားတဲ့အခါမှာဘယ်ကနေခွဲထုတ်မလဲဆိုရင်ကာဗွန်ကို1 2 3 4 5 6 8ဒီနားရောက်ကျွန်တော်တို့ပါလို့လေခွဲထုတ်လိုက်တယ်ဟုတ်တယ်နော်ဒီနားရောက်တော့ခွဲထုတ်လိုက်တော့သူ့မှာ H3 ပြီးရင်ဒီဘက်မှာကျွန်တော်တို့ပါတယ်လေဟောဒီဘက်ကကျွန်တော်တို့ပါတယ်လေဟိုက်ဒရိုဂျင်တစ်လုံးဒီမှာဝင်လိုက်တယ်ဟုတ်ပြီနော်ဒီနေရာမှာသူတည်ဝင်သွားတယ်ပြီးရင်ဟောဒီဘက်က molecule ကလည်းကျွန်တော်တို့ပါတယ်လေဒီဘက်မှာဟိုက်ဒရိုဂျင်နှလုံးဒီဘက်မှာပါတယ်လေဟိုက်ဒရိုဂျင်နှလုံးဟုတ်ပြီနော်ဆိုလိုချင်တာကဒီလိုမျိုးဆိုရင်ဆရာတို့တော့ပိုမြင်မယ်ဟုတ်ပြီနော်ဒီလိုလေးဟုတ်ပြီနော်အပေါ်ဘက်ကတော့၎င်းအောက်ဘက်ကတော့၎င်းကြိုက်တဲ့ဘက်ကကျွန်တော်တို့ဟိုက်ဒရိုဂျင်တစ်ခုကိုဘွန်တစ်ခုပြတ်ထွက်လိုက်လို့ရှိရင်ကျွန်တော်တို့ဒီဘက်မှာပုံစံတစ်ခုထွက်လာလိမ့်မယ်အဲ့တော့ထွက်လာတဲ့ molecule ကိုမှကျွန်တော်တို့ကဘယ်လိုရေးလဲဆိုရင် CHH တန်းမှာဟုတ်ပြီနော်ကာဗွန်ကဟောဒီမှာဆိုလို့ရှိရင်ကာဗွန်နံပါတ်ဒီမှာ1 2မှာလည်းတစ်ခုရှိရယ်2မှာလည်းတစ်ခုရှိရယ်224ဒါကြောင့်224 trimethyl pentane လို့ရေးလိုက်တယ်ဒါကကျွန်တော်တို့ဗါရလဲတက်ကိန်းကိုကျွန်တော်တို့trimethyl pentane နဲ့ ethane အဖြစ်ပြောင်းလဲခြင်းဟာကိုပြောတာနောက်တစ်ခုကျွန်တော်တို့ဗါရလဲတက်ကိန်းကိုကျွန်တော်တို့ဘာနဲ့ပြောင်းမလဲဆိုရင်3ခုပြောင်းမယ်ဒါကြောင့် catalytic cracking ဒီကျွန်တော်တို့လိုချင်တဲ့ပစ္စည်းကိုပြောင်းခြင်းဖြစ်ပါတယ်ဟုတ်ပြီနော်ကြီးမားတဲ့ molecule ကနေတင်းငယ်တဲ့ molecule အဖြစ်ပြောင်းလဲခြင်းကိုကျွန်တော်တို့သူ့မှာနောက်ထပ်ထပ်ထည့်စရာမလိုဘဲနဲ့ထပ်ပြီးတော့သူ့ရဲ့ငကိုပစ္စည်းကိုပဲကြီးမားတာကနေသေးသွားတဲ့ပစ္စည်းအဖြစ်ပြောင်းပေးခြင်းဖြစ်ပါတယ်
ဟောဒီမှာတက်ကင်းကိုကျွန်တော်တို့နောက်တစ်မျိုးပါပြောင်းရလဲပန်တေးရယ်ပရိုပင်းရယ်ကျွန်တော်တို့ပါတယ်လေအီသင်းရယ်ဆိုပြောင်းလို့ရတယ်ဒီမှာဆိုရင်ရောကျွန်တော်တို့က1 2 3 4 5နေရာရောက်ပြီ5နေရာရောက်ရင်ကျွန်တော်တို့ကဘာလုပ်လဲသူ့ကိုဒီလိုဖြတ်ချလိုက်ဖြတ်ချလိုက်တော့ကျွန်တော်တို့ဒီဘက်မှာဘာရလဲဆိုရင်ပန်တင်းရပြီတခါထပ်ပြီးတော့ကာဗွန်3လုံးမှာဖြတ်တယ်1 2 3ဒီဘက်မှာကျွန်တော်တစ်ခုဖြတ်တယ်ဖြတ်တော့ဘာရမလဲဒီဘက်မှာ CH double bond ဖြစ်သွားတယ် C ဒီဘက်မှာ CH3 ဖြစ်တယ်ဒါဆိုရင်တစ်ဖက်မှာရောကျွန်တော်ဘာရလဲဟိုက်ဒရိုဂျင်2လုံးနဲ့ဒီဘက်မှာဘာလဲကာဗွန်2လုံးဟုတ်ပြီနော်သူဒီဘာရလဲအီသင်းရမယ်ဒါဆိုရင် cracking လောက်တာဒီကိုလိုချင်တဲ့ပုံစံအတိုင်းဖြတ်ပေးတာပေါ့အမှန်တော့ကျွန်တော်တို့ဘာနဲ့တူလဲဆိုရင်ပိဿလေးတစ်စားကိုကျွန်တော်တို့လိုချင်တဲ့အတိုင်းတာကိုဖြတ်လိုက်တာနဲ့တူတယ်ဒါပေမဲ့ပိဿဖြတ်ရင်တော့ကျွန်တော်တို့ကကတ်ကြီးနဲ့ဖြတ်တယ်ကက်မီကယ်ဖြတ်ရင်ကတ်ကြီးနဲ့ဖြတ်လို့မရအောင်ဟုတ်ပြီနော်အဲ့ဒါလေးတစ်ချက်သတိထား cracking တွေလုပ်တဲ့အခါမှာတဲ့ two main type of production ဘာရှိလဲဆိုရင် alkane with a shorter chain than the original ဟုတ်ပြီနော်မူလဟာတဲ့ရလာတဲ့ alkane အုပ်စု single ဒီကျွန်တော်တို့တူတာရှိမယ်နောက်တစ်ခုကကျွန်တော်တို့ဗာလဲဆိုရင် short chain alkene molecule double bond ပါတဲ့ molecule တွေကတိတိတွေဖြစ်မယ်အကြီးတွေမရတော့တကူတော့စတန်းအရှိကြီးအခုကျတော့စတန်းတူတယ်စတန်းတူပြီးတော့ double bond ပါတာဆိုရင်လည်းပဲသေးတာတွေရှိလာလိမ့်မယ်အဲ့ဒါကို catalytic cracking မှာနှစ်မျိုးနှစ်ဆအနေနဲ့တွေ့ရတယ်ဟုတ်ပြီနော်ဥပမာဆက်လို့ကျွန်တော်တို့ကြည့်အောင်ဟောဒီမှာ ethane ရဲ့ formula ကကျွန်တော်တို့ပါတယ်လေ C2H ဘာဖြစ်ပါ2ဟုတ်တယ်နော် C2H2 ကိုကျွန်တော်တို့နှစ်ခုခွဲထပ်လိုက်တယ် cracking တစ်ခုခွဲထပ်လိုက်တယ်ဒါဆိုရင်ကျွန်တော်တို့ကဒီမှာဟုတ်ပြီနော်အပေါ်ဘက်မှာရှိတယ်ကျွန်တော်ဒါလေးပဲပြဟုတ်ပြီနော် ethane ဟောဒီ ethane သူ့ကိုကျွန်တော်က cracking ဒီ double bond ကိုကျွန်တော်ဖြတ်ထုတ်လိုက်တယ် double bond ဖြတ်ထုတ်ရင်တစ်မျိုးရမယ်ဒါဆိုရင်ဒီမှာဘယ်နှမျိုးရှိလဲကျွန်တော်3 4မျိုးပုံစံလောက်ထားတယ်ဟုတ်ပြီနော် ethane ကိုကျွန်တော်တို့ cracking လုပ်လိုက်တဲ့အခါကျရင် cracking လုပ်တယ်ဟုတ်ပြီနော် cracking လုပ်လိုက်တဲ့ ethane ကိုကျွန်တော်တို့ဘာလုပ်လဲဆိုလို့ရှိရင်သူ့ကိုမှ steam နဲ့ပေါင်းတယ် steam ဆိုတာဘာလဲရေနွေးငွေ့နဲ့ပေါင်းလိုက်တယ် ethane ကိုရေနွေးငွေ့နဲ့ပေါင်းရင်ကျွန်တော်တို့ဘာရမလဲဆိုရင် ethanol ရမယ်နောက်တစ်ခု ethane ကိုကျွန်တော်တို့ဘာနဲ့ပေါင်းမလဲဆိုလို့ရှိရင် polyethylene ဒါမှမဟုတ်ရင် polythene နဲ့ပေါင်းမယ် ethane ကို polyethylene polyene နဲ့ပေါင်းတယ်အဲ့ဒီခါမှာethane ကို polymerization လုပ်လိုက်တာ ethane ထပ်ပေါင်းလိုက်တော့ဘာလိုက်လဲ polyethane ဖြစ်သွားတယ် ethane ကိုနောက်တစ်ခုကျွန်တော်တို့ဘာနဲ့ပေါင်းလဲဆိုလို့ရှိရင် chlorine နဲ့ပေါင်းတယ် ethane ကို chlorine နဲ့ပေါင်းတဲ့အခါမှာဘာရမလဲ vinyl chloride ရလာနောက်တစ်ခု ethane ကိုကျွန်တော်တို့ benzene နဲ့ပေါင်းတဲ့အခါမှာဘာရမလဲ phenyl ethane ရမယ်သူဒီပါတယ်လေ styrene ဟုတ်ပြီဒါဆိုရင်အဲ့ဒီ styrene ကိုကျွန်တော်တို့ polymerization လုပ်လိုက်တယ် styrene ကို polymerization လုပ်လိုက်တဲ့အခါကျရင်ကျွန်တော်တို့ဘာရလဲ styrene ထပ်ထည့်လိုက်တော့ polystyrene ပေါ့ဇာတ်စင်မာတို့ကိုအပြင်မှာတည်နေကြတယ်ဘာရလဲ polystyrene ရလာနောက်တစ်ခုကျွန်တော်တို့ဟောဒီမှာ vinyl ethane ကိုကျွန်တော်တို့ chlorine နဲ့ပေါင်းလိုက်တဲ့အခါမှာ vinyl chloride ရတယ်အဲ့ဒီ vinyl chloride ဆိုတာကျွန်တော်တို့ဆရာမတို့အပြင်မှာတည်နေကြတဲ့ဘာလဲဆိုရင်ဟောလေ polyvinyl chloride လို့ခေါ်တဲ့အားလဲဆိုလို့ရှိရင်ကျွန်တော်တို့ PVC ပေါ့ဟုတ်ပြီနော် PVC ဒီကျွန်တော်တို့ပါတယ်လေ polyvinyl chloride ကိုပြောခြင်းဖြစ်ပါတယ်သူ့ဟာမှာဒီမှာ polymer PVC တွေဖြစ်သွားတယ်ဟုတ်ပြီဒါဆိုလို့ရှိရင်ဒါကကျွန်တော်တို့ပါတယ်လေ ethane ကနေပြီးတော့ကျွန်တော်တို့ထုတ်လို့ရတဲ့ဟာတွေပေါ့ဟုတ်ပြီနော် ethane ကနေထုတ်လို့ရတဲ့ဟာနောက်တစ်ခုကကျွန်တော်တို့ဆရာမတို့ဒီမှာပါလဲဆိုလို့ရှိရင်အောက်တိန်းနံပါတ်ဆိုတာရှိတယ်ဟုတ်ပြီနော်အောက်တိန်းကိုကျွန်တော်တို့ဘယ်မှာကြားဖို့ကြားလဲ
octane ဘယ်မှာကြားဘူးလဲ စီဆိုင်နေမှာဒီ yes ဒီဇိုင်းနေပါဟုတ်ပြီနော်ကျွန်တော်တို့ဘာဖြစ်လို့ octane သုံးလဲကြည့်အောင်ဟုတ်ပြီနော်အဲ့တော့ L ဒီမှာကျွန်တော်တို့က cracking လုပ်လိုက်တယ် cracking လုပ်ခြင်းအဖြစ်ဘာတွေရလာလဲဆိုရင်ကျွန်တော်တို့ရတဲ့ alkane အုပ်စုတွေရတယ်အဲ့ဒီ alkane အုပ်စုတွေဒီကျွန်တော်တို့ straight chain alkane တွေဟုတ်ပြီနော် straight chain ကနေကျွန်တော်တို့ဘာတွေနဲ့ပြောင်းလဲဆိုရင် branch chain ဒါကို straight chain လို့ပြောတယ်ဟုတ်ပြီနော် straight chain ကနေကျွန်တော်တို့ဘာပြောင်းပါလဲဆိုရင် branch chain အနေနဲ့ပြောင်းခပ်ဖြာတွေအနေနဲ့ပြောင်း straight chain ကနေ branch chain ပြောင်းတယ်ဆိုတာတခြားမဟုတ်ဆရာတို့ဆရာမဒါက straight chain branch ဆိုတာကဒီမှာအလဲမှာထပ်ပြီးတော့ဟောဒီမှာတော့က C နဲ့ H နဲ့ပဲတွဲထားတာ straight တွေကဟုတ်ပြီနော် branch ရောက်လို့ရှိရင် CC ချင်းတွဲလာတယ်ဒါဒီကျွန်တော်တို့ branch chain အနေနဲ့ပြောင်းသွားတာဒါကြောင့်မလို့ကျွန်တော်တို့က straight chain ကနေပြီးတော့ branch chain ပြောင်းသွားတယ်ဟုတ်ပြီနော် heating လုပ်ခြင်းအဖြစ် catalyst ကိုအကူအညီနဲ့သုံးခြင်းအဖြစ်ဒါဆိုရင် higher octane တွေဟုတ်ပြီနော် higher octane တွေဟာ M branch alkane သူ့မှာပါလဲဆိုလို့ရှိရင်ဆိုလို့ချင်တာဒီမှာဟုတ်ပြီနော်သူ့မှာဆိုလို့ရှိရင်သူက higher ဖြစ်တယ်ပေါ့သူတို့ကြားလို့ရှိရင်ကျွန်တော်တို့ octane number တွေနဲ့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ decane ဆိုကြပါစို့ decane ဆိုရင် straight chain ပဲဟုတ်ပြီနော်သူဆိုလို့ရှိရင်ကျွန်တော်တို့ဗါတယ်လေ C8H18 တော့ဖြစ်တယ်ကျွန်တော်တို့ဗာဖြစ်သွားလဲဆိုရင် branch chain ဖြစ်သွားတယ်ဟုတ်ပြီနော်ဒီတော့ carbon နဲ့ hydrogen မဟုတ်ဘူး carbon to carbon bond ဖြစ်သွားတယ်ဟုတ်ပြီနော်အဲ့လိုမျိုးပြောသွားတယ်နောက်ကျွန်တော်တို့ဗာရှိမလဲဆိုလို့ရှိရင်ဒီနေရာမှာ the higher the octane number octane number မြင့်လာလေပါကောင်းလာလဲဆိုရင်အထဲမှာ combustion ကောင်းလာလေပဲဟုတ်ပြီနော် octane number မြင့်လာလေအထဲမှာ internal combustion တွေပို့ပြီးတော့ကောင်းပြီးတော့ resistant fuel တွေကိုပို့ပြီးတော့ resistant ပို့ဖြစ်လာတယ်ဟုတ်ပြီနော်အဲ့ဒါ octane number မြင့်ခြင်းနှိမ့်ခြင်းပေါ့ပြီးတော့နောက်တစ်ခုက octane number တွေကိုကျွန်တော်တို့နှိုင်းယှဉ်တဲ့အခါမှာအဓိကပါလဲဆိုရင်သူကအထဲမှာကျွန်တော်တို့ဟုတ်ပြီနော် engine တွေထဲမှာသွားပြီးတော့ကျွန်တော်တို့ဘာလုပ်လဲဆို combustion လောင်တဲ့အခါကြာလို့ရှိရင်ပို့ပြီးတော့ပောက်ကွဲအားကောင်းတာပေါ့ဟုတ်ပြီနော်ဥပမာ iso octane ဆိုလို့ရှိရင်ကျွန်တော်တို့ကဘာနဲ့သုံးလဲဆိုလို့ရှိရင်သူက knocking ကိုပို့ပြီးတော့ resistant ကောင်းတယ်အဲ့တော့ဒီတော့တစ်ခုကကျွန်တော် standard အနေနဲ့ပြောမလို့ပြောပါโอเคပါဒီမှာကျွန်တော်တို့ဗာလဲဆိုလို့ရှိရင် iso octane မှာဆိုလို့ရှိရင်သူ့မှာကဒီ knocking ကကျွန်တော်တို့ဘယ်လို knocking လဲဆိုလို့ရှိရင် combustion ဥမာကားတွေမှာ engine မောင်းလိုက်တဲ့အခါကျရင်ပူလာတဲ့အချိန်ကျရင်ပောက်ကွဲအားတအားကောင်းတယ်ဟုတ်ပြီနော်အဲ့ဒါကိုသူဒီဘာလုပ်လဲဆိုလို့ရှိရင် resistant ခံနိုင်အားကောင်းတယ်တကယ်လို့ octane number က100ဖြစ်နေမယ်has an octane number 100ဖြစ်နေမယ်ဆိုလို့ရှိရင်ဟုတ်ပြီနော် heptane which cause knocking an octane number of 0ဒါဆိုရင်ဆိုလိုချင်တာကဘာလဲဆိုလို့ရှိရင် iso octane ဆိုလို့ရှိရင်သူ့မှာ octane number 100ရှိတယ်ဟုတ်ပြီနော်ရိုးရိုး heptane ဆိုလို့ရှိရင်သူ့မှာဘာပဲရှိလဲဆိုလို့ရှိရင်ဒီ knocking power ပေါ့ဟုတ်ပြီနော်အဲ့ဒါအဓိကကျွန်တော်တို့ပောက်ကွဲအားကောင်းစေတဲ့ power ဒီဘယ်လောက်ပဲရှိလဲဆိုရင်0ပဲရှိဥပမာဆိုကြပါစို့ gasoline လို့ပြောလိုက်တာနဲ့တပြိုင်နက် gasoline ထဲမှာကျွန်တော်တို့ဟုတ်ပြီနော် mixture containing 90% iso octane and 10% heptane ဟုတ်ပြီနော်ဒါဆိုရင် octane က iso octane လို့ပြောလိုက်တာနဲ့တပြိုင်နက်90%ကကျွန်တော်တို့ iso octane ဖြစ်ပြီးတော့10%က heptane ဒါဆိုရင်သူ့ရဲ့ octane number ကိုကျွန်တော်တို့က octane number 90လို့ပြောတယ်ဟုတ်ပြီနော်အခု octane number ကျွန်တော်တို့95ဆိုပါတော့ octane 95ဆိုလို့ရှိရင်သူ့ရဲ့ iso octane ဒီကျွန်တော်တို့95ရှိပြီးတော့ heptane% ဒီဘယ်လောက်% မလဲဆိုရင်5% ပဲပါဟုတ်ပြီနော်
ကဲဒါကကျွန်တော်တို့ဘာနဲ့ပြန်လဲဆိုလို့ရှိရင် catalytic cracking နဲ့သုံးတယ် catalytic cracking မှာဆရာတို့နောက်ပိုင်းမှာ zeolite တို့ဘာလို့တကယ်လက်တွေ့မှာတွေ့ရမယ် zeolite တွေ့မယ်နောက်တစ်ခုကကြာလို့ရှိရင်ကျွန်တော်တို့ thermal decomposition ရှိမယ် thermal decomposition ဆိုတာတခြားမဟုတ်ဘူးကျွန်တော်တို့အပူပေးပြီးတော့ကျွန်တော်တို့ဖြိုခွဲလိုက်တာအရာဝတ္ထုတွေဟုတ်ပြီနော်အပူချိန်နဲ့ပေးပြီးဖြိုခွဲလိုက်တာကို thermal decomposition လို့ပြောတယ်နောက်တစ်ခုကျွန်တော်တို့ alternative fuel alternative fuel ဆိုတာဘာလဲဆိုလို့ရှိရင်အခုကျွန်တော်တို့တကယ်တမ်းကျလို့ရှိရင် fuel တွေကကျွန်တော်တို့ petroleum တို့ဟုတ်ပြီနော် natural gas တို့ဆိုတာဟိုးနှစ်ပေါင်းရာနဲ့ချီပြီးတော့မှတဘာဝကနေဖြစ်လာအဲ့ဒါတွေကိုကျွန်တော်တို့ကပြန်ပြီးတော့ဟုတ်ပြီနော် alternative fuel ဆိုတာက gasoline တွေဒီပါလဲဆိုလို့ရှိရင် diesel wine တွေထက်ပိုပြီးတော့အထဲမှာ internal combustion ပိုကောင်းတယ် internal combustion ကောင်းတယ်ဆိုရင် series မှာချို့နေရာတွေမှာတွေ့ရမယ်ဘာတွေလဲဆိုလို့ရှိရင်ဥပမာကျွန်တော်တို့ LPG gas တွေပေါ့အရင်တော့ဆိုရင်ကျွန်တော်တို့ transportation car အကြီးတွေမှာကျွန်တော်တို့ရ ဓာတ်ဆီ diesel လောင်စာတွေနဲ့သုံးကြတယ်ဟုတ်တယ်နော်အဲ့ဒီနောက်ပိုင်းမှာကျွန်တော်တို့ဘာတွေနဲ့သုံးလာလဲဆိုအခုဆိုလို့ရှိရင်ကျွန်တော်တို့က LPG ဆိုတာတခြားမဟုတ်ဘူးအဲ့ဒါလေ liquefied petroleum gas ဆိုတာရှိတယ်အဲ့ဒီ liquefied petroleum gas တွေနဲ့ကျွန်တော်တို့ဘာလို့လဲသုံးလာကြတယ်ဒါတွေနဲ့သုံးလာကြတယ်ပြီးရင်ဒီ gas တွေကဘယ်ရလဲဆိုလို့ရှိရင်ကျွန်တော်တို့ကတဘာဝကနေပဲရတာဟုတ်ပြီနော် hydrogen fuel တွေသုံးတယ် alternative fuel ဆိုတာတကယ်တမ်းရှင်းပြောရရင်ကျွန်တော်တို့လူတွေကတီထွင်ဖန်တီးပြုလုပ်လိုက်တာပဲဟုတ်ပြီနော်လူတွေကတဘာဝကရတဲ့ gas တွေရှိတယ်ကျွန်တော်တို့ crude oil နဲ့အတူ natural gas တွေရတယ်အဲ့ဒီ natural gas တွေကိုမှကျွန်တော်တို့က conversion ပြောင်းလိုက်တာ sorry you are changes လုပ်လိုက်တာဘယ်လို changes လုပ်လိုက်လဲဆိုလို့ရှိရင်ဥပမာဆိုလို့ရှိရင် natural gas တွေဖြစ်တဲ့ methane တို့ဟုတ်ပြီနော် CNG တို့နောက်တစ်ခုက propane တို့ liquefied petroleum gas တို့ hydrogen fuel တို့ biomass derived fuel တို့ biodiesel တို့ bioalcohol တို့နောက်တစ်ခုကကျတော့ gas အဲ့ဒါမျိုးတွေအဲ့ဒါတွေအားလုံးကိုကျွန်တော်တို့ကဘာလုပ်လဲလျှက်စစ်ထုတ်တဲ့နေရာမှာတော့၎င်းဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့ဟုတ်ပြီနော်ကားကိုကျွန်တော်တို့ transportation engine တွေ transport လုပ်တဲ့နေရာမှာ fuel အစားကျွန်တော်တို့ကဒါတွေကိုသုံးလာလိုက်တယ်ဟုတ်ပြီနော်အဲ့တော့ကြည့်အောင်ဒီမှာပါလဲဆိုရင် LPG ပဲရလဲ LPG ဆိုတာ liquefied petroleum gas ကိုပြောတာသူတို့ကိုရတာကျွန်တော်တို့ petroleum gas တွေရတယ်အဲ့တော့ LPG ကိုခွဲခြမ်းစိတ်ပြလိုက်လို့ရှိရင်သူတို့အထဲမှာကျွန်တော်တို့ propane နဲ့ butane ပဲပါတယ်ဒါဆိုရင်ကျွန်တော်တို့က pentane တို့ hexane တို့မဟုတ်ဘူးလား no LPG ရဲ့မှာကျွန်တော်တို့ပါမှာနှစ်ခုတည်း propane နဲ့ butane ပဲရှိတယ်ဟုတ်ပြီအဲ့ဒါတွေကိုကျွန်တော်တို့ဘယ်မှာသုံးလဲရေရထားတွေကားတွေအခုမှဆိုရင် cooking မှာလည်းသုံးတယ်ချက်တဲ့ပြုတ်တဲ့နေရာတွေမှာတော့ကျွန်တော်တို့သုံးနေကြပြီဟုတ်ပြီနော် CNG ကကိုကျွန်တော်တို့ပါတယ်လေ CNG ဆိုတာတကယ်တမ်းကြာပါလေ compressed natural gas ပဲပါဝါကနေရတယ်ဒါဆိုရင် CNG ကကျွန်တော်တို့ဘယ်လောက်ရှိလဲဆိုရင်မီသိန်းရာခိုင်နှုန်း90ရာခိုင်နှုန်းရှိတယ်သူလည်းပဲကျွန်တော်တို့ဘယ်မှာသုံးလဲဆိုရင်ဒီကားတွေကျွန်တော်တို့ truck ကားတွေ power station တွေမြေထားယုံတွေမှာသုံးကြတယ် biodiesel ကြတော့ဘယ်မှာသုံးလဲဘယ်ကနေရရလဲ biodiesel ဆိုရင် series မှာတို့ကြားမှုပါချက်စုစီရရတယ်ဆိုပြီးတော့လေတကယ်တော့ချက်စုစီရအဲ့လောက်ကြီးဒီ biodiesel ရတာအဆင်မပြေဘူးဟုတ်ပြီနော်တခြားဟာတွေကမှကျွန်တော်တို့ရ plant wine တွေ animal wine တွေကနေ biodiesel ရနိုင်တယ်သူ့မှာဘာတွေပါလဲဆိုရင် long chain ester ပါတယ် ester အုပ်စုတွေအများကြီးအရှိကြီးပါတဲ့ဟာကို biodiesel လို့ပြောတယ်သူအဓိကဘယ်မှာသုံးလဲဆိုရင်ကျွန်တော်တို့ engine ပိုင်းတွေမှာပို့ပြီးတော့သုံးတယ် generator တွေမောင်းတဲ့အခါမှာdiesel နေနောက် biogas ကဘယ်ရလဲလို့ပြောရင်ကျွန်တော်တို့ waste organic matter ဟုတ်ပြီနော်ကျွန်တော်တို့ဟင်းသီးဟင်းရွက်တွေပုတ်သွိုးဆွေးမြေ့ခြင်းဟာနေပြီးတော့လဲ biogas ရတယ်နောက်တစ်ခုကကျွန်တော်တို့အသားငါးတွေသားငါးစီဆိုတာစွန့်ပစ်လိုက်တဲ့အသားငါးတွေတဲကနေပြီးတော့အဲ့ဒီကနေကျွန်တော်တို့ကြာလာတဲ့အခါမှာ biogas ရတယ်ဟုတ်ပြီနော်သူ့ကိုလဲကျွန်တော်တို့အပူပေးတာတို့ချက်တာပြုတ်တာတို့ပြီးလို့ရှိရင်သူ့ရဲ့ရလာတဲ့အရေကိုကြားလို့ရှိရင်ကျွန်တော်တို့က bio fertilizer အရေနဲ့သုံးလို့ရတယ်နောက်တစ်ခု hydrogen fuel
hydrogen fuel ကတော့ပေါက်ကွဲအားတအားကောင်းတယ်သူကရေနဲ့တွဲသုံးဟာရေကနေလာတယ် petroleum နဲ့တဘာဝဓာတ်ငွေ့ဟာလာတယ်သူ့ထဲမှာဘာတွေပါလဲဆိုရင် hydrogen ပါတယ်သူကိုကျွန်တော်တို့အဓိကဒုံးပြန်တို့နောက်တစ်ခါကြာလို့ရှိရင်ဒီ shuttle လုပ်တဲ့ကားတွေပေါ့ဟုတ်ပြီနော်အဲ့ကားတွေမှာရောကျွန်တော်တို့ကလောင်စာအနေနဲ့ကျွန်တော်တို့သုံးကြတယ်gas hole ကြတော့ဘာနဲ့ပေါင်းထားလဲဆိုကျွန်တော်တို့က petrol ရဲ့ ethanol ရဲ့ပေါင်းတယ် petrol က90%ရာခိုင်နှုန်း ethanol က10%ရာခိုင်နှုန်းရှိမယ်တချို့နေရာတွေမှာကျတော့လေကျွန်တော်တို့ petrol က15%ရာခိုင်နှုန်းပဲရှိရယ် ethanol ကဘယ်လောက်ရှိလဲ85%ရာခိုင်နှုန်းအဓိကပြကျွန်တော်တို့ဘယ်မှာသုံးလဲဆိုရင်ရင်ရထားတွေမှာသုံးခြင်းဖြစ်တယ်ဟုတ်တယ်နော် fuel vehicle တွေမှာသုံးတယ်ဒါဆိုရင် hori ဒီ alternative fuel အားလုံးဒီကျွန်တော်တို့ဘယ်မှာသုံးလဲဆိုရင်ကျွန်တော်တို့ရဲ့ transportation တွေ cooking တွေ heating လုပ်တဲ့ process တွေမှာဒါတွေကိုသုံးတယ် okay biodiesel ဘယ်လိုထုတ်လဲကျွန်တော်တို့စဉ်းစားကြည့်အောင် biodiesel ဘယ်လိုထုတ်လဲလို့ပြောလို့ရှိရင်ကျွန်တော်တို့ကအပင်တွေဓမ္မမို့လို့ရှိရင်တိရစ္ဆာန်တွေရဲ့အစီကနေပြီးတော့ကျွန်တော်တို့ကtransesterification အနေနဲ့ပြောင်းလိုက်တယ်။ဟုတ်ပြီနော်အဆင့်၄ဆင့်နဲ့ပြောင်းတယ်ပထမကျွန်တော်တို့ဟုတ်ပြီနော်ဒီ biodiesel ကိုဘယ်လောက်ထိအောင်ရအောင်လုပ်လဲဆိုရင်100%ရာခိုင်နှုန်းလုံး methanol ဖြစ်အောင်လုပ်ဒါမှမဟုတ်ရင်100%ရာခိုင်နှုန်းလုံး ethanol ဖြစ်အောင်လုပ်မဟုတ်ရင်လည်းကျွန်တော်တို့ကဘာလုပ်လိုက်လဲဆိုရင်ဒီကျွန်တော်တို့ထုတ်ထားတဲ့အဆီရဲကိုကျွန်တော်တို့က potassium hydroxide ဒါမှမဟုတ်ရင်KOH ဒါမှမဟုတ်ရင် NaOH ကိုကျွန်တော်တို့ကဓာတ်ကူပစ္စည်းတစ်ခုအနေနဲ့ထည့်လိုက်တယ်ထည့်တဲ့အခါကျရင်သူကနေဘာထွက်လာမလဲဆိုရင် methanol နဲ့ ethanol ထွက်လာလိမ့်မယ်ဟုတ်ပြီနောက်တစ်မျိုးကျွန်တော်တို့ဘာလုပ်လဲဆိုရင်အဆီတွေပေါ့များသောအားဖြင့်ကျွန်တော်တို့ခုနပြောခဲ့ဘူးright biodiesel ထုတ်တဲ့အခါမှာအဆီရဲ့အဆီတွေကထုတ်တာများတယ်ဟုတ်ပြီနော်အဆီရဲ့အဆီကိုကျွန်တော်တို့ကအပူချိန်60ဒီဂရီလောက်ပေးလိုက်တယ်ပေးပြီးရင်သူကနေပြီးတော့မှကျွန်တော်တို့က transesterification process သုံးလိုက်တယ်ရလာတာကနေကျွန်တော်တို့ဘာရမလဲဆိုရင်မီသိုင်းနဲ့အီသိုင်းအက်စတာအနေနဲ့ရဟုတ်ပြီနော်ဒါဆိုရင်ဒီဓာတ်ပြုချင်းတွေမှာကျွန်တော်တို့ဘာရှိလဲ biodiesel အနေနဲ့ရလာခဲ့လိမ့်မယ်ဟုတ်ပြီနောက်တစ်ခုကဘာရှိမလဲဆိုရင်glycine တို့ sodium potassium salts တွေဥပမာပေးရလဲဆိုရင်ကျွန်တော်တို့ဗာလဲဆိုလို့ရှိရင်စပ်ပြာတွေတို့ဟုတ်ပြီနော်စပ်ပြာကနေပြီးလို့ရှိရင်သူကနေပြီးတော့ဒီ fatty acid salt တွေပေါ့နောက်ချို့တွေကလည်းကျွန်တော်တို့သုံးပြီးသားစီတွေပေါ့သုံးပြီးသားစီတွေဆို engine oil အဟောင်းတွေပေါ့အဲ့ဒီ engine oil ဟောင်းတွေကိုပြန်ပြီးတော့ကျွန်တော်တို့ဘာလုပ်လဲဆိုရင် process တွေကတော့ချားမှာပြန်ပြီးတော့တန့်စင်ရတယ်။ဘာကြောင့်လဲဆိုရင်ရလာတဲ့ကျွန်တော်တို့ငကိုတော့ကသုံးပြီးသား engine oil diesel အဟောင်းတွေဒီကျွန်တော်တို့မဲညစ်နေတယ်။စက်တွေသုံးဆွဲပြီးတော့မဲညစ်နေရဲ့အဲ့ဒါကိုအနေကျအောင်ရင်လုပ်မယ်လုပ်ပြီးတော့ကြည်ဝါပြီးတော့မှကျွန်တော်တို့ကအဲ့ဒီထဲကိုကျွန်တော်တို့နောက်ထပ်တခြားပစ္စည်းတွေထပ်ထည့်မယ်။ထပ်ထည့်ခြင်းအဖြစ်ဘာရမလဲဆိုရင် biodiesel တွေရလာလိမ့်မယ်။ဟုတ်ပြီဒီမှာဆိုရင်ကျွန်တော်တို့ပါတယ်လေ triglyceride ဆိုတာတွေ့လိမ့်မယ်။ triglyceride နဲ့ alcohol နဲ့ပေါင်းတယ်။ triglyceride နဲ့ alcohol နဲ့ပေါင်းတယ်ကြားထဲမှာ catalyst ခံပေးလိုက်တယ်။ catalyst ခံပေးလိုက်တော့ဟောဒီမှာရှိတဲ့ကျွန်တော်တို့ CH2O CO R1 R2 R3 ပြီးရင်ဒီဘက်မှာ ROH ဒါဆိုရင်ဟောဒီဒီနေရာမှာကျွန်တော်တို့ဒီ DR တွေနေရာမှာ CH2 တွေနေရာမှာကျွန်တော်တို့ရဘာတွေဝင်လဲဆိုရင် R တွေဝင်လိုက်တယ်ဝင်ပြီးရင်တစ်ဖက်ကပါရလဲ CH2OH ဆိုတဲ့ crystal တွေရတယ်ဟုတ်ပြီနော်ဒီမှာ crystal ရတယ်ဒါကကျွန်တော်တို့ biodiesel ဘိုင်းကိုထုတ်တာအဲ့တော့နောက်တစ်ခုကကြတော့ hydrogen fuel ကကြတော့ကျွန်တော်တို့ဈေးကွက်ထဲမှာမြန်မာပြည်မှာတော့ထုတ်တယ်ဒါပေမဲ့နည်းတယ်ပေါ့နော်။ဘာဆိုတော့အဓိကကကျွန်တော်တို့ engine တစ်ခုလုံးကိုပြန်ကင်ရတဲ့အခါမှာ engine ဈေးကြီးရဲ့အတွက်ကြောင့်မလို့နောက်ဤပညာမကျွမ်းကျင်တဲ့အတွက်ကြောင့်မလို့သူ့ကိုတွင်ကြဲမသုံးနိုင်။သူ့ကိုသာအကယ်၍သာတွင်ကြဲသုံးနိုင်မယ်ဆိုရင်ကျွန်တော်တို့မလောင်ကျွမ်းသေးတဲ့ hydrocarbon တွေနောက်တစ်ခုက
ဘာရှိမလဲဆိုရင် sulfur compound တွေ nitrogen dioxide compound တွေကိုများဖယ်ထုတ်ပြီးသားဖြစ်တယ်။ဒါဆိုရင်ဘာဝပတ်ဝန်းကျင်ကိုထိမ့်သိမ်းပြီးသားဖြစ်တယ်။အဲဆိုရင် hydrogen gas လို့ပြောလိုက်တာနဲ့တပြိုင်နက် hydrogen gas ကကျွန်တော်တို့ဘာလဲဆိုလို့ရှိရင်တဘာဝကနေရတဲ့ natural နဲ့ petrol နဲ့ natural gas တွေကနေပြီးတော့ hydrogen fuel ကိုလည်းရတယ်။ကြီးမားတယ်ထုတ်တာပေါ့။သူ့မှာကျွန်တော်တို့ဘာလဲဆိုလို့ရှိရင် methane ကို steam နဲ့ပေါင်းတယ် nickel catalyst ကန်နဲ့ရတယ်ဆိုလို့ရှိရင်ကျွန်တော်တို့ဘာရလဲဆိုရင် DCH4 တွေက DCH4 ဟုတ်ပြီနော်ဒီမှာက H ဒီဘက်မှာကျွန်တော်တို့ OH ကဒီဘက်မှာဗါရလဲ H ကရှိဒါဆိုရင်ဟောဒီမှာရှိတဲ့ hydrogen ကိုဒီလိုမျိုးကျွန်တော်တို့ပေါင်းထည့်လိုက်တယ်ဟုတ်ပြီနော်ဒီ hydrogen ကိုဒီလိုပေါင်းထည့်လိုက်တယ်ဒါဆိုရင်တစ်ဖက်မှာကျွန်တော်တို့ပါပဲကျန်တယ်ဆိုလို့ရှိရင် hydrogen နှလုံးဒီဘက်မှာတစ်လုံးအဲ့တော့hydrogen ကိုလည်းဒီထဲမှာထည့်တယ်ကျန်နေတဲ့ဟာတွေအားလုံးဒီကျွန်တော်တို့ပါရလဲ O ဝဲ O နဲ့ H တောင်မကျန်တော့ဒါကြောင့်လည်းဒီမှာတစ်လုံးနှလုံးသုံးလုံးလေးလုံးငါးလုံး၆လုံးဆိုတော့ hydrogen ၃လုံးဖယ်လိုက်တော့ဒီဘက်မှာပြီးသွားဒီဘက်မှာဘာကျန်လဲဆိုရင် C နဲ့ O နဲ့တွဲတယ်ဒါကြောင့် carbon monoxide နဲ့ hydrogen နဲ့ကျွန်တော်တို့ရလာတယ်ဟုတ်ပြီနော်ဒါဆိုရင်ရှားလာတဲ့ carbon monoxide ကိုကျွန်တော်တို့ကဘာနဲ့တစ်ခါထပ်ပေါင်းလဲဆိုရင်ရေနဲ့ထပ်ပေါင်းတယ်ဘာဖြစ်လို့ carbon monoxide ကြီးကိုကျွန်တော်တို့ဒီတိုင်းထားမလဲဆိုရင် carbon monoxide ကြီးပဲဒီတိုင်းထားရင်ပေါင်းဝန်းကျင်အတွက်အနေဖြစ်စေနိုင်တယ်ဒါကြောင့်ရေနဲ့ထပ်ပေါင်းခြင်းအဖြစ် carbon monoxide ဒီဘာဖြစ်သွားမလဲ carbon dioxide ဓာတ်ငွေ့အဖြစ်ပြောင်းလဲသွားလိမ့်မယ်ဟုတ်ပြီဒါဆိုရင်ရှားလာတဲ့ဟုတ်ပြီနော်ကာဗွန်ဒိုင်အောက်ဆိုက်ကဟိုက်ဒရိုဂျင်ရဲ့ကျွန်တော်တို့ပါတယ်လေအောက်ဆီဂျင်ရဲ့ဒါဆိုရင်ရေကိုကျွန်တော်တို့ပြန်ပြီးတော့ဖြိုခွဲလိုက်ခြင်းအဖြစ်ဘာနဲ့ရမလဲဆိုရင်ဟိုက်ဒရိုဂျင်နဲ့အောက်ဆီဂျင်နဲ့ရလာလိမ့်မယ်ဒါဒီပါလဲဆိုရင်ဟိုက်ဒရိုဂျင်ဖြူရဲအကြောင်းဖြစ်တယ်ဟိုက်ဒရိုဂျင်နဲ့အောက်ဆီဂျင်နဲ့ပြောင်းပေါင်းမယ်ဟိုက်ဒရိုဂျင်အောက်ဆိုက်ဖြစ်ပြီဟုတ်ပြီနော်ဒီနေရာမှာကျွန်တော်တို့ဟိုက်ဒရိုဖြူရဲကိုကျွန်တော်တို့လောင်စာကားအနေနဲ့မြန်မာနိုင်ငံကလွဲပြီးတော့ကျန်တဲ့နိုင်ငံအများစုမှာသုံးနေကြပြီနောက်တစ်ခုဒီမှာက rocket အနေနဲ့သုံးရင် hydrogen fuel သုံးလို့ရှိရင်အရန်မြန်တယ်ဟုတ်ပြီနော်ဟုတ်ပြီအခုကျွန်တော်တို့ရှိမှာလဲသုံးကြတယ်ဒါပါလဲဆိုရင် biogas လို့ခေါ်တယ်နောက်တစ်မျိုးပါတယ်လေ methane လို့လည်းခေါ်တယ် marsh gas လို့လည်းခေါ်တယ်methane ဆိုတာကတကယ်တမ်းကျရင်တဘာဝမှာပုံစံမျိုးစုံနဲ့ကျွန်တော်တို့တွေ့ရတယ်ဆရာတို့ဆရာမတို့အခုကျွန်တော်တို့အမိုက်ပုံတွေသွားကြည့်ရင်အမိုက်ပုံတွေမှာလည်းဘာတွေထွက်တာလဲမီသိန်းတွေထွက်နေရပဲတကယ်တော့ကျွန်တော်တို့ရဲ့အိမ်တွေမှာမီသိန်းမထွက်ဘူးလားဆိုရင်ထွက်တာပဲအမိုက်တွေကြာအများကြီးပုံထားရင်သူတွေကနေကျွန်တော်တို့အနံဆိုးတွေရှိရဲဟုတ်ပြီနော်ပုံနှံ့တွေမျိုးစုံနဲ့ကျွန်တော်တို့ကအဲ့ဒီမီသိန်းအလားတူပေါ့နော် greenhouse တွေကိုကျွန်တော်တို့ရှုနေရတယ်ဒီတော့ဒီမှာမီသိန်းဘယ်လိုထွက်လဲမီသိန်းထွက်ဖို့အတွက်ကြတော့ကျွန်တော်တို့ကဟုတ်ပြီနော်လေထဲမှာကျွန်တော်တို့ဘာလုပ်လဲဆိုရင် biomass တွေဟုတ်ပြီနော်လေထဲမှာကျွန်တော်တို့ဒီအဓိကတော့ကျွန်တော်တို့တရိษံတွေရဲ့အညစ်အကြေးတွေနောက်တစ်ခုကကြတော့လူတွေရဲ့အညစ်အကြေးတွေတနည်းအားဖြင့်ဘာလဲဆိုလို့ရှိရင်ဟုတ်ပြီနော်ကျွန်တော်တို့လေထဲမှာကျွန်တော်တို့ဒီကျွန်တော်တို့စားသုံးလိုက်တဲ့အစာအသောက်တွေအညစ်အကြေးတွေအကြလို့ရှိရင်ဟုတ်ပြီနော်ကျွန်တော်တို့စားသုံးလိုက်တဲ့အစာအသောက်တွေကိုလွှင့်ပစ်လိုက်တဲ့ပိုရှန်တဲ့အညစ်အကြေးတွေရဲ့နောက်တစ်ခါကျရင်တရိษံတွေရဲ့အညစ်အကြေးတွေကိုကျွန်တော်တို့က fermentation လုပ်ရတယ်ရလာတဲ့ anaerobic reaction ဖြစ်လာတဲ့အချိန်မှသာလေသူ့ကိုကျွန်တော်တို့ကဘာနဲ့သုံးလဲဆိုရင် biogas အနေနဲ့သုံးတယ်ဟုတ်ပြီနော်အဲ့တော့ biogas ကိုသုံးပြီးတဲ့အခါကျရင် biogas ကိုကျွန်တော်တို့ကသူ့မှာရလာတဲ့ biogas ကတခုတော့ရှိရဲ့ exploration တော့ရှိနိုင်တယ်ဟုတ်ပြီနော်များသောအားဖြင့် biogas တွေမှာလည်းကျွန်တော်တို့ပါလဲဆိုလို့ရှိရင်သူစပခွန်တွေသုံးတာရှိရဲကျွန်တော်တို့အများကြီးပဲမီသိန်းကနေကျွန်တော်တို့တက်နိုင်ဘောနော်ပါရင်းဆိုလို့ရှိရင်ဒီ waste တွေ organic waste တွေ
ပျက်စီးသွားတဲ့အခါမှာလည်းသုံးတယ်အဓိကဘယ်မှာသုံးလဲဆိုရင်ကျွန်တော်တို့အိန္ဒိယဆိုရင်တော်တော်များများ state တွေပြည်နယ်တွေအားလုံးမှာအိန္ဒိယမှာဆိုလို့ရှိရင်ဒီ biogas ကိုသုံးတာရှိတယ်နောက်တစ်ခုကဟုတ်ပြီနော်ဆတစ်ခုဟိုပြန်ရပါဘောเนาะကျွန်တော်တစ်ခုပေးလိုက်ဆရာတို့ဆရာမတို့ဘယ်လိုလုပ်လို့ရမလဲဆိုတော့စိတ်ဝင်စားစရာကောင်းတဲ့ဟာတစ်ခုဟိုဆိုပြင်းစရာဖြစ်တယ်ကျွန်တော်နိုင်ငံမှာဒါလေမလုံနိုင်သေးတာပေါ့เนาะတခြားနိုင်ငံတွေမှာတော့ကျွန်တော်တို့ဘာတွေနဲ့သုံးလာလဲဆိုလို့ရှိရင်နိုင်ငံတကာမှာကျွန်တော်တို့တော်တော်များများသုံးလာကြပြီပြန်မယ်နော်ဆရာတို့ဆရာမတို့ food waste ကနေဒီလိုမျိုးကူးဆိုရင်ကျွန်တော်တို့ဂျာမနီနိုင်ငံဆိုရင်အရန်ကိုသုံးလာကြပြီဒီပါAlwaysကနေပဲသုံးတာကြည့်လိုက်ပါဦးဆရာ What if you had a renewable supply of biogas to cook your meals? Biogas is the safest gas in the world. It can never explode. Like right now it's on, but once you put it on, it will not explode like LPG gas. So now you put it on. What if you use the same biogas to heat water in your house? That's the flame, and you can, if you look, you can see the water is already steaming. So it's an instant water heater. And what if all you needed was feeding this plastic bag biodigester some organic waste and have it generate enough biogas for your entire family? So you just pour in the wastes. In this video, you're going to learn how biogas is produced and how you can use this renewable energy in your home. You'll also discover how you can use this system to run an organic farm or garden just from the biofertilizer generated from the biodigester. Let me be clear, this is not a sponsored video, meaning I didn't get paid by the company to make this video. I published it because I'm passionate about the topic of sanitation and I wanted to share the knowledge with you. I've organized this video in terms of chapters because of its length, so you can watch each section according to your liking. You can Then everything now gets inside here. Now we have this is the digester. Yeah, the digester balloon, and you see the way it's swollen. All this is gas, and the digester is placed on a flat surface, so there's no hole underneath. It's on a level surface. So this digester, we cover it with a greenhouse cover. This is the greenhouse cover, and what it does is that it creates a microenvironment. So if you put your hand here, you'll feel there's a lot of warmth coming from this side, and that is created by the greenhouse cover. So it helps to maintain the warmth inside the digester as well as protect the digester, and to find that gas production is maintained at optimum even on cold days or even the wet season. A unique factor about this system is that it runs on any biodegradable waste. So you are not only limited to the use of cow dung. You can use any livestock waste like cow dung, pig dung, chicken dung. If you don't have livestock, you can still use waste like your kitchen. Thoroughly Counter fish tan လို့ပြောရနော်တကယ်တမ်းကျွန်တော်တို့လက်တွေ့မှာလုပ်တဲ့အချိန်ကြလို့ရှိရင်ဘာရှိလဲဆိုလို့ရှိရင်Counter ကကျွန်တော်တို့လောက်ရတာပိုအဆင်ပြေတယ်ဒါပေမဲ့ခုနောက်ပိုင်းမှာကျွန်တော်တို့က Counter ကိုကျွန်တော်တို့ကအနည်းငယ်ပဲသုံးပြီးတော့ food waste ကိုအများဆုံးသုံးကြတယ်
food waste ကိုအများဆုံးသုံးပြီးတော့ fermentation ဥပမာကျွန်တော်တို့ဒီဟင်းသီးရွက်စိုက်ခင်းနေဆိုရင်အများကြီးပဲကျွန်တော်တို့ food waste တွေအိမ်တွေမှာလည်းကျွန်တော်တို့စားသောက်ဆိုင်တော်တော်များများလုပ်တဲ့အိမ်တွေဆိုလို့ရှိရင် food waste တွေအများကြီးရတယ်။အဲရလာတဲ့ food waste တွေကိုကျွန်တော်တို့ကကန်ထဲမှာထည့်တယ်ပြီးလို့ရှိရင်သူ့ကိုမှခုနကတော့ကျွန်တော်တို့cow manure အနေငယ်နဲ့ထည့်ပြီးတော့ fermentation လုပ်ထားတယ်။သူဒီ fermentation လုပ်ထားတဲ့အခါမှာကျွန်တော်တို့ဒီဘာလုပ်ရမလဲဆိုရင် closed system နဲ့တွားပြီးမှရမှာပါ။ closed system မဟုတ်ဘဲနဲ့ကျွန်တော်တို့ open system ဆိုတာနဲ့တပြိုင်နက်ကျွန်တော်တို့အဲ့ဓာတွေ gas တွေဒီ fermentation ဖြစ်ပြီးတော့အပြင်ကိုလေထုတွေကိုရောက်သွားမှာဖြစ်တယ်။ဒါကြောင့်မလို့သူ့ကို closed system နဲ့ထည့်တယ်။ထည့်ပြီးတဲ့အခါမှာလည်းကျွန်တော်တို့ gas ရဖို့ဆိုလို့ရှိရင်ကျွန်တော်တို့ကနေအောင်ကြည်များလို့တယ်။အပူချိန်များရမှသူဒီ gas ကကျွန်တော်တို့ fermentation ကောင်းဖြစ်တယ်။အေးတဲ့အရက်ဒေတာဆိုရင်ဥပမာသာလင်ကျွန်တော်တို့က fermentation ကောင်းဖြစ်တယ်။မပူရင်ကျွန်တော်တို့ fermentation ကောင်းမဖြစ်ဘူး။သူတို့ကတော့ဗာနဲ့သုံးထားလဲတကြောင် gas တွေကိုတူလောင်မှုသူတို့က gas plastic ကီနဲ့ HE တွေသုံးထားတယ်။ဟုတ်ပြီနော်။ဒါကသူတို့ fermentation သူတို့ဒီမှာဆိုရင်ကောင်းတန်းလဲဖြစ်မယ်။နောက်တစ်ခုက food waste တွေအားလုံးကို chopping လုပ်ပြီးတော့သူတို့ထည့်ထားလိုက်မယ်။ဟုတ်ပြီနော်ဒီမှာchopping လုပ်ပြီးထည့်မယ်ပြီးရင်သူဒီမှာဒါဆိုရင်ကျွန်တော်တို့ဓာတ်ငွေထွက်လာပြီဆိုတာနဲ့ပြန်တယ် THG ကဖောင်းတက်လိမ့်မယ်အကယ်၍ဓာတ်ငွေမရှိဘူးဆိုရင်လက်အိတ်တွေဘာဖြစ်လဲကျွန်တော်တို့ရှုံနေရတွေ့နေဒီမှာသူကဓာတ်ငွေကိုထွက်လာတယ်ဟုတ်ပြီနော်ဒီဓာတ်ငွေကိုမှဒီမှာပြန်ပြီးပိုက်လိုင်းနဲ့ပြန်သေးတာကြည့်ဟုတ်ပြီနော်ဒီမှာကျွန်တော်ပြပြီးမှသူကဒါ cooking နဲ့ချက်တာပေါ့ဒါ heating ကိုလည်းသူအနေနဲ့လည်းသူသုံးတယ်ဟုတ်ပြီနော်ပြီးရင်ရှားလာတဲ့သူဘာလုပ်လဲဆိုရင်ခုနအရေတွေရှိတယ်သုံးပြီးသားတငွေထွက်ပြီးတော့အရေထွက်လာတဲ့အရေတွေကိုကျွန်တော်တို့ကရေနဲ့ရောပြီးတော့ကျွန်တော်တို့ဘာအနေနဲ့သုံးလဲဆိုရင် fertilizer အနေနဲ့လည်းသုံးတယ်ဟုတ်ပြီနော်ဒီမှာဒါတည်းနဲ့အမြဲတမ်းသူ fermentation လုပ်ထားတယ်ဒါလေးပြချင်တယ်ဟုတ်ပြီနော်နောက်တစ်ခုကျွန်တော်ပြချင်တာတစ်ခုရှိခဏလေးwaste ကနေသုံးတာဆရာမတို့နောက်တစ်ဆယ်လောက်ကဆိုရင်ဒါကတာလေး Now to know India ဘက်ကဟာတစ်ခုပြ We all know meat. ဒီတော့သူတို့လည်းပဲလေအရန်ကိုကျွန်တော်တို့ project တွေအနေနဲ့အများကြီးသူတို့လုပ်ကြတယ်ပေါ်တီပဲပေါ့နော်သူတို့တိန်းတဲ့တနိုင် Methane is one of the greenhouse gas causing climate change. Just like industries, every house is generating 2 to 5 kilograms of solid waste every day and they generate enough methane, which can fasten the climate change. Portable biogas plant can be installed in all the houses and they can drop the daily generating အဲ့လိုမျိုးလေဒီ model ကိုသူတို့ကဒီကျွန်တော်တို့ container လို့ခေါ်မှာပေါ့နော်အဲ့ဒီ model ကိုသူတို့ရှိမှာကိုစီးပွားဖြစ်ကိုသူတို့ကရောင်းတာအိမ်တိုင်းမှာကိုဒီပစ္စည်းကိုထည့်ထားတယ်ထည့်ထားပြီးလို့ရှိရင်ဘယ်လောက်သုံးနိုင်တဲ့ပုံမှာမူတည်ပြီးတော့ဒါကိုကျွန်တော်တို့ဒုံးတိုက်လာတစ်ချက်ပေါ့နော် food waste into the biogas digester. The digester is designed in such a way that biomethanization process will take place and food waste will be converted to methane and liquid manure. Liquid manure can be used as biofertilizer by diluting it with equal quantity of water. Hi friends, welcome to Discover Agriculture YouTube channel. If you're not yet subscribed to our channel, please subscribe now.
Portable biogas plants are built using fiber-reinforced plastic and it can be fixed in a small area. Usually water jacket model သူတို့ပါထည့်လေ full waste တွေကိုထည့်တယ်ပြီးရင်ထည့်ပြီးရတဲ့ဒီပြိုင်နဲ့သူဒီဘာလုပ်မလဲဆိုရင်အပေါ်ကနေသူအုပ်ပါလိုက်မယ်ကြည်ပါဆရာတို့ဆရာမတို့ဟုတ်ပြီနော်ဒီအဟာကြီးကိုသူသွားအုပ်လိုက်မယ်နော်ကြော်ထားတော့မယ်အဲဆိုရန်တော့သူတို့အများကြီးအချိန်ကြီးတွေရအောင်လုပ်တယ်ဒီမှာဟုတ်ပြီနော်သူနည်းနည်းပဲခြံခဲ့ပြီးသူတို့ဒီအပေါ်ကနေသူအုပ်တော့ဟုတ်ပြီနော်ဒီမှာအုပ်တယ်အုပ်ပြီးရတဲ့ဒီပြိုင်နဲ့သူဘာလုပ်လဲဆိုရင်ဒီမှာဒီပိုက်လိုင်းကို gas trap မဲ့ပိုက်လိုင်းကိုဒီမှာဆွတ်တယ်ဆွတ်ပြီးရင်သူကအိမ်ထဲနဲ့ချိတ်ထားတယ်ကြည့်ပါ gas ထွက်လာပြီဆိုတာနဲ့ဒီပြိုင်နဲ့ခုနကတော့ဆရာတို့ဆရာမတို့မြင်လိမ့်မယ်ခုနကတော့ကျွန်တော်တို့က gas ကထွက်လာတဲ့ဒီပြိုင်နဲ့သူဒီဓာတ်ကြီးကအပေါ်ထိထောင်တက်လာတယ်ဟုတ်ပြီနော်ဒီမှာအဲ့မှာသူကဘာလဲဆိုရင်အပေါ်က weight တုံးဖိထားတယ် gas ကိုကန်မထွက်အောင်မလို့ဟုတ်ပြီနော်ပြီးရင်ကျွန်တော်တို့ဒီမှာ gas နဲ့သူနောက်ဆုံးဒီ gas ကိုအပြာရောင် gas လေးတွေထွက်လာတယ်ပေါ့အဲ့ဒီကနေပြီးတော့ကျွန်တော်တို့ဘာနဲ့သုံးလဲဆိုလို့ရှိရင် biogas ဆိုပြီးကျွန်တော်တို့ကသူတို့ဒီအိန္ဒိယတနိုင်ငံလုံးတော်တော်များများဒီသူတို့အဲ့ဒီ biogas ကိုတွင်ကျဲကိုသူတို့သုံးကြတယ်ဟုတ်ပြီနော်အတိအကျဘာသုံးလဲဆိုရင် cow waste ကနေပြီးတော့ကျွန်တော်တို့ cow waste နဲ့ cow manure နဲ့ကျွန်တော်တို့ဘာနဲ့လဲ whole waste နဲ့ပေါင်းပြီးတော့သူတို့သုံးကြတယ်ဒါတော့ don't type ကတော့ကျွန်တော်တို့3-4မျိုးလောက်တော့ရှိတယ်ဟုတ်ပြီနော်ဂျာမနီမှာအမေတို့ဂျာမနီမှာကျွန်တော်တခုရှာတာမတွေ့တော့ရုရှားလည်းသုံးတယ်ဂျာမနီလည်းသုံးတယ်ပေါ့နော်ဒီလိုမျိုး food waste တွေကိုလုံးဝကျွန်တော်တို့ changes လုပ်ပြီးတော့သုံးသွားကြတာအဲ့တော့ဆရာတို့ဆရာမတို့အနေနဲ့ဗာများမေးချင်တာရှိလဲအားဒီဘာဒီနေ့ပြောလိုက်တဲ့ topic နဲ့ပတ်သက်ပြီးတော့ဟယ်လိုဆရာတို့ဆရာမတို့ဗာများမေးချင်တာရှိလဲဒီထဲကလားမသိတယောက်လားမသိမေးထားတာလားဘယ်တန်းကလည်းမသိဘူးbiogas ဆိုပြီးမေးထားတာတခုရှိတယ်။ဘာများမေးချင်တာရှိလဲ မရှိပါဘူးချေနားလိုက်ပါတယ်ခုနဗီဒီယိုလေးကြည့်လိုက်တော့ပူတောင်ရှင်းပြီ ။ဟုတ်တယ်နော်။အမှန်ဗီဒီယိုတခုရှိရဒါပေမဲ့ရှာလို့ကျွန်တော်သိနေတာအသိလုံးမတွေ့တော့ဒါမှမဟုတ်ဟိုဘက်ဆက်တစ်လုံးမှာပဲပါသွားတာမသိ။နောက်ဟိုဟာရင်းနဲ့လှုပ်လို့ရတာရှိရယ်food waste တွေကနေပြီးတော့တော်တော်များများသုံးတာပေါ့နော်ဒီကတော့ကျွန်တော်တို့ဟုတ်တယ်ညဒီမှာဂျာမနီမှာတော့တွင်ကြွချဲကိုသုံးနေကြပြီနောက်သူတို့ရဲ့တိုင်းပြည်မှာကိုကဟွာရင်းနဲ့ကိုလည်းကောင်းကောင်းသုံးတယ်ဒီမှာWe throw away 1.3 billion tons of food every year. And as that trash piles up, entrepreneurs all over the world are inventing ways to use that waste as fuel. Like the man in Argentina, turning waste from a cider mill into what he calls biologs, used for barbecues. No es cansado, sino la gordura mía. Or the town in Indonesia using stinky runoff from tofu factories to power gas stoves. And the inventor in Sierra Leone, who turns coconut shells into briquettes. I was like, it's either it works or it works. It needs to work. We traveled around the globe to find out how people are getting energy from worldwide food waste. At the Bowen Poly Market in Hyderabad, India, 10 tons of food go unsold each day. But instead of going to a landfill, it's turned into electricity that will power streetlights, buildings, and a kitchen that preps meals for 800 people. The first step is to chop up larger vegetables and load them onto a conveyor belt. Some of the vegetables are spoiled. ဒီနေရာမှာတစ်ချက်သတိထားမှာ biogas လုပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကဘာလုပ်လဲဆိုရင်ဒီပစ္စည်းတွေအားလုံးကကျွန်တော်တို့အကြီးတွေ
ဟုတ်ပြီနော်အဲ့ဒါတွေတော့ဖြစ်နိုင်ကျွန်တော်တို့ဟာ pieces လေးတွေဖြစ်အောင်ပို့ပြီးတော့လို့ပြီးပေါ့နော်အသေးသေးလေးတွေစိတ်လိုက်မယ်ဆိုရင်ကျွန်တော်တို့ကမြန် gas ထွက်တာမြန်တယ်လို့မို့ဆိုလို့ရှိရင်ဒီအကြီးတွေကိုဒီတိုင်းပဲထားလိုက်မယ်ဆိုရင်သူဒီ fermentation ဖြစ်ဖို့အတွက်အချိန်ကြာတယ်ဒါကြောင့်မို့လို့သူတို့စက်ရုံတွေတော်တော်များများကဘာလုပ်လိုက်လဲဆိုရင်ကျွန်တော်တို့ဒီစားတောက်ဆိုင်တွေတို့နောက်တစ်ခါကြာလို့ရှိရင်ဈေးတွေတို့ဟုတ်ပြီနော်အဲ့ဒီကနေပြီးတော့အိမ်တွေကနေပြီးတော့ဒီလိုမျိုးကျွန်တော်တို့ဟင်းသိဟင်းရဲ့မကောင်းတာတွေပေါ့နော်အဲ့ဒီဟာတွေအားလုံးယူလာတယ်ယူလာပြီးရင်တို့ဒီစက်တွေနဲ့အကုန်ချိတ်လိုက်တယ်ချိတ်လိုက်တော့စိတ်မွားမွားလေးတွေဖြစ်သွားတဲ့ချိန်ကြလို့ရှိရင် biogas က fermentation ဖြစ်ဖို့အတွက်လွယ်ပါတယ်ဒါပဲOthers are thrown away because it costs farmers too much to transport them back home. वो सड़ जाएगा वो फायदा क्या भी नहीं है तरकार में उसके लिए वो भी बायोगैस प्लांट के लिए यूज कर ले रहा The conveyor belt carries the material to a shredder, which further breaks down the food into smaller, more uniform particles. In a single day, it handles the same amount of vegetables that 150 Indians eat in a year. A grinder crushes the mixture into pulp, which is pumped through underground tanks and into 2 digesters. So anaerobic digesters basically have bacteria which operate in the absence of oxygen or anaerobic bacteria, and they actually eat essentially the food waste that we are putting in there and give out methane and carbon dioxide. Any organic materials emit these planet-warming gases as they decompose. But the massive amount of food waste makes landfills the 3rd largest source of human-caused methane emissions, just behind fossil fuels and agriculture. Burning biogas to make electricity is a way to harvest those gases before they enter the atmosphere. At Bowenpally, the fuel can be stored locally in 4 huge balloons until it's ready to use. And it goes all the way to the kitchen, which is about roughly 400-500 meters away from here. It's enough power to run a canteen kitchen that serves roughly 800 meals per day. Aside from energy, the plant creates another valuable byproduct: fertilizer. Farmers who sell their wares at the market buy it back and spread it on the same fields where their vegetables grow. By using this fertilizer, their soils are also getting better, their crop yields are better, and their crops are being sold at higher cost because organic vegetables and all very costly nowadays, you know, organic rice and all these things. Dr. Rao, a scientist on the project, is already building 5 more plants around the city. And it isn't limited to vegetables. Biogas can be produced from any organic material, including animal and human feces. So if biogas can be locally sourced, cuts down on solid waste, and reduces emissions, why aren't we all doing this? Because in most countries, it's still cheaper to keep burning fossil fuels. In North America, biogas costs nearly 5 times more than natural gas. Now, you can't compete with what you call gas in the United States if it's 20 cents a gallon. This gap is smaller in places like Asia, where the difference in price is less than $2 per unit. A lot of people, a lot of state governments who were thinking about setting up these projects have suddenly understood that yes, it's possible to do it. Yes, there are technologies which are indigenous, which are built in India that can work for them. The world's biggest biogas plant was recently built in Denmark, and new facilities are being built elsewhere in Europe and Africa. An Israeli company sells a product to make biogas in your backyard. မျိုးလေးတွေဆိုရင်တော်တော်အဆင်ပြေတယ်ဒါပေမဲ့ဒီလိုလိုခေါ်လဲဆိုရင်ဒီအိတ်ကပေါက်သွားလို့ရှိရင်ကျွန်တော်တို့ gas ကသုံးလို့မလွယ်ဘူးသူကဘာလဲဆိုရင်နေရာမရွေးကျွန်တော်တို့တော်တော်များများသုံးလို့ရတယ်ပေါ့နော်အဓိကအားသာတာဒါပေမဲ့ပေါက်သွားရင်တော့သုံးလို့မရအောင်အဲ့ဒါလေးတစ်ချက်တော့ရှိတယ် Biogas will never replace natural gas. There's just not enough waste to keep up with the demand for electricity. But it does something that natural gas can't. It helps reduce landfill waste. And it's a huge missed opportunity in the United States, which throws out between 30 and 40% of all food. Even the farmers who lose money when they can't sell their produce
believe biogas is better than just throwing it away. सड़ गया है तो माल बेच देना पड़ता, क्या करते नहीं बेचते, तुम डालते उसमें वेस्टेज में वो अच्छा काम कर रहा हो. And the engineers on the Bowenpally project are hopeful that its success will inspire others. So these projects have to happen, for us to make life more sustainable, not just for ourselves, but for, let's say, in 20 years or 10 years down the line, the scenario needs to be a little better. In Sierra Leone, entrepreneur Alhaji Siraj Ba also hopes to inspire others to switch from wood-based charcoal to briquettes made from coconut waste. This squishy sludge could hold an answer to a deadly problem. Alhaji lost his adoptive family in a mudslide when he was 17. Disasters like these have become more common as deforestation increases, and tree roots, which hold back the soil during increasingly intense storms, begin to disappear. Alhaji hopes to save trees by making and selling his own alternative fuel source. Biobriquettes help prevent deforestation because they are produced from biomass waste. They are not produced from wood. Coconuts are one of Freetown's favorite on-the-go snacks. Vendors end the day stuck with heaps of shells that they need to get rid of somehow, and that costs money. This was supposed to be waste. They needed to pay transport to dump this thing. Now I'm going to pick it up for free. Alhaji says his company, Roxel Trading, collects about 2 metric tons of coconut waste per week. He's aiming for 10 tons by the end of 2022. So this is the backbone of our products. This is wealth for us. Workers clean the husks and shells and dry them for about a week. Next, they fire them inside this steel drum. It carbonized for like 3-4 hours. We put the fire out using water. We have to wait for them to get dry. ခုတော့ဒါတွေအရင်သုံးလာကြတယ်နော်မြန်မာပြည်မှာအခုဆိုရင်အရင်တော့ဆိုရင်ကျွန်တော်တို့မီအုံဆန်ခွန်တို့ဒီလိုမျိုးအုံသီးခွန်တို့ဆိုရင်ဈေးပေါ်နေပေါ့နော်ဒီတိုင်းအမိုက်ပုံတွေမှာကျွန်တော်တို့မြင်တွေ့နေရတယ်အခုဒီကာလမှာဆိုရင်အုံစီကောဒီအုံဆန်ခွန်တွေရောပြီးရင်အုံသီးခွန်ကိုမှပြန်ပြီးတော့ကျွန်တော်တို့ဒီချာကိုအတောက်အနေနဲ့ပေါ့နော်အဲ့လိုမျိုးလုပ်တဲ့ဟာတွေတော်တော်များများလုပ်လာကြတယ် Right. They pulverize the charred coconuts into a fine powder and add water plus a secret ingredient to bind it all together. The mixing is very challenging, so the whole process depends on the mix. A slight mistake on the formula, you have to start all over again. The extruder pushes out slimy rectangular logs that will need to dry for 3 to 4 days. These ones are destined for shisha pipes. In fact, people who smoke hookah are his best customers these days. Roxel Trading can produce about 1/2 metric ton of briquettes in a day, and they bring in as much as $4,500 on a good month. We are the best selling briquette. You can find our briquettes in most of the supermarkets in town. They go for 70 cents per kilogram. That's 4 times more expensive than the common wood-based charcoal, but they burn at least 4 times as long. Alhaji's next big challenge is to grow his sales to reach people who will use his coconut briquettes for cooking fuel instead of cutting down trees. It's not easy, but it takes time. It's very tough to build something great. If it was not tough, everybody would have done it, so. He has 10 full-time employees and up to 40 part-timers, depending on the season, across their homes. Alhaji was left. Since cider makers like Marcelo Garcia are usually happy to have someone take it off their hands. Se convierte en un cuello de botella. Y estoy trasladando un 80% de agua que se lo lleva el aire. Logs. Se va vendiendo paulatinamente que llegan los. De chacra. He founded Biot with his wife Christina. Tenemos una granja pequeña con varias frutillas. Processes are slow and difficult to scale up. ¿Cuánto podemos? To prepare them for cooking. Kalau udah bersih, masukkan ke mesin, biar jadi bubur kacang. The bean paste cooks in giant cauldrons. Workers stir the mixture until it's just right. Biar masaknya rata sampai jadi air atau cuma naik 3 kali.
Then they strain the slurry through cheesecloth. Excess water collects in drains. What's left is soy milk and a steaming pile of pulp called dregs. Sisa ini. Dan ini buat itu Pak, nggak dibuang buat sampai lewat. Technician Pepin Sopendi has been producing biogas here since the plant opened in 2017. The facility treats some water to be released back into the river. Another pipeline carries more concentrated waste to collect in a holding pond. The 6 tall black tanks turn waste into biogas. Setelah masuk, ada penguraian biodata yang ada di dalam, makhluk hidup seperti mikroba. The wastewater gets pumped into the first reactor from the holding pond. Then, technicians introduce anaerobic bacteria, which don't require oxygen to break down organic material. As the microbes munch on soy proteins, the series of 6 digesters produces methane, a gas that can be used as fuel. The whole fermentation process takes about 20 days, but technicians feed new biomass into the reactors every day. Leftover solids can be used as fertilizer. Limbah tersebut akhirnya bisa menjadi lebih bersih tentunya. Minimal 90% akan tereduksi polutannya. Tofu means there's a lot of opportunity. Some Indonesians do have access to natural gas. But building pipelines across the country's 17,000 islands is a challenge. About 60% of its energy comes from coal. At the G20 summit in November, a combination of wealthy countries and private institutions pledged $20 billion toward helping Indonesia wean itself off the fossil fuel. Small biogas plants like this one could play a key role. And while they can't provide electricity or cooking fuel everywhere, they can help communities make something good out of a stinky situation. Jadi mereka mengerti semuanya. Kami tidak အဲဆိုရင်တော့ဆရာတို့ဒါလေးကြည့်ပြီးတော့နည်းနည်းဟုတ်ပြီနော် idea တစ်ခုတော့ရမယ်လို့ထင်တယ်။ဘာကြောင့်လဲဆိုလို့ရှိရင်အများကြီးပဲသူ့ဖို့ရှိမှာလှုပ်သွားတာတွေတော်တော်များများဟုတ်ပြီနော်။ကျွန်တော်တို့ရှိမှာလည်းလှုပ်လို့ရပါတယ်တစ်ခုပဲရှိရင်စိတ်ရှိဖို့ပဲလိုတယ်။ကဲပေါ့နော်စိတ်ရှိမှ manual ဘိုင်းတွေကိုစစချင်းလှုပ်တဲ့အခါမှာစိတ်ရှိရင်တော့ကျွန်တော်တို့ small scale ကနေနောက်ပိုင်း left ပေါ့နော် left scale ကနေ small scale ကနေကျွန်တော်တို့ production scale ထိသွားလို့ရပါတယ်။ကဲဆရာတို့ဘက်ကဘာများမေးချင်တာရှိလဲ။ hello ဘာများမေးချင်တာရှိလဲ။